ကဲ PGMOL ကဒီ Manchester United နဲ့ Liverpool အသင်းတို့ရဲ့ပွဲစဉ်မှာအမှားတစ်ခုပြုလုပ်ခဲ့ကြောင်းပွဲပြီးရှင်းလင်းပွဲမှာသူတို့တွေ human error နဲ့ပတ်သက်ပြီးတော့အခုလို Liverpool အသင်းကိုတောင်းပန်စကားဆိုခဲ့ပါတယ်အားလုံးပဲမင်္ဂလာပါ Anfield ဆောင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျဟုတ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းရင်းကတော့ဒီခေါင်းစဉ်မှာပါတဲ့အတိုင်းပဲဗျာဒီအင်္ဂလန်ဘောလုံးအသင်းရဲ့အဖွဲ့ချုပ်ဖြစ်တဲ့ PGMOL ပေါ့သူတို့ကဒီ Manchester United ရဲ့ဒုတိယဂိုးပေါ့နော် Sheshko ကိုတွင်းယူခဲ့တဲ့တွင်းဂိုးမှာကျွန်တော်တို့ဘယ်လိုပြောမလဲဒီလက်နဲ့ထိပြီးတော့ဂိုးဝင်သွားခဲ့တယ်ပေါ့ဗျာဒါကိုလည်းဟိုပွဲကြည့်နေတဲ့ကျွန်တော်အပါဝင်ပရိသတ်တွေတော်တော်များများကတော့လက်နဲ့ထိခဲ့ကြောင်းဟိုဒါပွဲစဉ်အတွင်းမှာဗျာကျွန်တော်ကိုယ်တိုင်လည်းသိတယ်ဗျာသိလားလက်နဲ့ထိတယ်ကျွန်တော်ကိုယ်တိုင်လည်းပြောခဲ့တယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲပွဲစဉ်အတွင်းမှာဒိုင်လူကြီးရဲ့ဒီဗားဒိုင်တွေပေါ့နော်သူတို့ကစီးစက်တယ်ပြီးတော့တတိတကြဗားကိုပြန်ကြည့်တယ်ဒါပေမဲ့ဘယ်လိုပြောမလဲလက်နဲ့လည်းတကယ်ထိခဲ့တယ်ဗျာအဲ့ဒါကိုပွဲပြီးမှ PGMOL က Liverpool အသင်းကိုတောင်းပန်စကားဆိုခဲ့တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ human error ပေါ့ဒီလူသားတွေရဲ့ error တစ်ခုဖြစ်ခဲ့တာပေါ့ဗျာဆိုတော့ဟိုဘယ်လိုပြောမလဲမြေနဲ့ရလှန်ဆိုင်လို့ဆိုတဲ့လိုမျိုးပဲဗျာကို့အသင်းကမကောင်းနေပါဘူးဆိုတော့ဒိုင်လူကြီးကဟိုတစ်ဖက်ကိုလိုက်တယ်လို့တော့မပြောချင်ဘူး Manchester United ပြီးခဲ့တဲ့ညကတော်တော်လေးကိုကောင်းတယ်တော်တော်လေးကိုအလုပ်ဖြစ်ခဲ့တယ်ပေါ့နော်ကျွန်တော်ဒီဘာလို့တင်ဘာမှဟိုအဖတ်ဆယ်မရဘူးဗျာမန်တိုင်းပထမပိုင်းမှာတော်တော်လေးကိုအဆင်မပြေဘူးပေါ့နော်ဆိုတော့ဒါပေမဲ့ဒီလိုမျိုးဖြစ်ရက်တွေကဗျာသိတယ်မလားဒီ Manchester United လည်းခံရတယ် Man City လည်းခံရတယ် Chelsea လည်းခံရတယ် Liverpool လည်းခံရတယ် Arsenal အသင်းတိုင်းလိုခံကြရတဲ့ဒီ PGMOL human error ဖြစ်လိုက်သိတယ်မလားနောက်technical error ဖြစ်လိုက်ဆိုတော့ကျွန်တော်တို့ဘာဆက်ပြောရမှာလဲဗျာသိတယ်မလားဒီ Spain မှာတုံးနေတဲ့ VAR တွေ Spain ဒိုင်လူကြီးတွေနိုင်ငံအရကဒိုင်လူကြီးတွေဆိုလို့ရှိရင်တမအရန်ကြတယ်ဗျာဆိုတော့အင်္ဂလန်ဒိုင်တွေရဲ့လောက်ရက်တွေအင်္ဂလန်အဖွဲ့ချုပ်တွေရဲ့လောက်ရက်တွေဒီ PGMOL ကသိတယ်မလားသူတို့ကဟိုဘယ်လိုလဲရူးကိုမကြည့်ဘဲနဲ့ဗျာသိတယ်သူတို့ရဲ့ဩဇာအာဏာကိုပဲသူတို့ကြည့်ပြီးတော့သူတို့လောက်တယ်ဗျာဆိုတော့အသင်းတိုင်းလိုအသင်းတိုင်းလိုကဒါကိုခံနေရတဲ့အခြေအနေတစ်ခုဖြစ်တယ်ဗျာဆိုတော့ကျွန်တော်တို့ဘာဆက်လုပ်ကြမလဲသိတယ်မလားဒီဟိုဘယ်လိုလဲကို့အတင်းမကောင်းလို့ဟိုကျွန်တော်ဒါကိုပြောနေတာမဟုတ်ဘူးဗျာသိတယ်မလားဒီ PGMOL ကတခုခုဖြစ်လိုက်ပြီဆိုတော့ねhuman error တောင်းပန်ပါတယ်ဆိုပြီးသွားရောဗျာဒီပွဲတစ်ပွဲကအဖတ်ဆယ်လို့မရဘူးဗျာထားတယ်ကျွန်တော်တို့ Liverpool အတင်းအမှတ်3မှတ်ဆုံးရှုံးသွားတယ်လက်ခံတယ်ကစားကွက်လည်းမကောင်းလက်ခံတယ်ဒါပေမဲ့အမှတ်လိုနေတဲ့အတင်းကိုသူတို့ဒီလိုမျိုးလှုပ်လိုက်လို့ရှိရင်အဲ့ဒီအတင်းဘာဖြစ်သွားမှာလဲကျွန်တော်ပြောချင်တာဗျာဟာတော့ဒီတန်းချင်းစုံနားမှာရှိနေတဲ့အသင်းတွေဆိုလို့ရှိရင်တို့အဲ့လိုမျိုးလုပ်လိုက်လို့ human error ဖြစ်သွားတယ်ဗျာကျွန်တော်ပြောချင်တာကတို့အတွက် sorry တောင်းပန်ပါတယ် human error နဲ့ပြီးသွားတယ်ဗျာဒီအသင်းမှာ side effect တွေကအများကြီးထိခိုက်တယ်ဗျာသိလားရမှတ်တွေဆုံးရှုံးတယ်ပြီးတော့ဒီကစားသမားတွေရဲ့ mentality လည်းထိုးကြတယ်ဆိုတော့ဘယ်လိုအစစ်ဒီကျွန်တော်တို့သွားနေတာတည်တယ်မလားစိတ်ဓာတ်နဲ့သွားနေတာဗျာစိတ်ဓာတ်နဲ့ဘောလုံးတွေကန်နေတာဗျာအဲ့လိုဆိုဒီကောင်လေးကအဲ့လိုမျိုး human error လေးလုပ်လိုက်ပြီးလို့ရှိရင်sorry တလုံးပြောလိုက် human error လေးလုပ်လိုက် sorry တလုံးပြောလိုက်ဆိုတော့ကျွန်တော်တို့တွေဘယ်လိုပြောမလဲဒီကောင်တွေလှည့်သမျှခံအဲ့လိုမျိုးဖြစ်နေရဆိုတော့သဘောဗျာဆိုတော့တော်အဆင်မပြေဘူးဗျာအမှန်တမ်းပြောလို့ရှိရင်တော်ခံစားရတယ်ဒီကိုအတင်းမို့လို့ခံစားရတယ်ဆိုတာတဲ့အတင်းတိုင်းလိုအတင်းတိုင်းလိုတိုင်းကတခုမဟုတ်တကွေးမဟုတ်တကွေးတော့ကြုံရမှာပဲဒီလိုကိစ္စတွေဆိုတော့အင်္ဂလန်ဒိုင်းတွေအင်္ဂလန်ရဲ့အဖွဲ့ချုပ်တွေလောက်တဲ့ပုံကမဟုတ်နေတာဗျာပြောချင်တာဆိုတော့ညကလေးကဗျာဒီ Seshko ရဲ့ဂိုးကလက်ထိတယ်လို့ကျွန်တော်ကိုယ်တိုင်လည်းပြောခဲ့တယ်တော်တော်များများလည်းကြည့်မိပဲထင်ပါတယ်အဲ့ဒါကိုပွဲပြီးမှပဲ sorry တောင်းပန်ပါတယ်ဆိုတော့ဖြစ်တည်ရလားဗျာသိတယ်မလားဆိုတော့ည United တကယ်ကောင်းပါတယ်တကယ်ကောင်းတယ်နိုင်လဲနိုင်တည်တယ်ဗျာကျွန်တော်တို့အတင်းကရှုံးတင်တယ်လက်ခံတယ်ဒါပေမဲ့ဒီလိုဖြစ်ရမျိုးကဗျာနှစ်ဟိုဘယ်လိုလဲဗားစပြီးဆိုကြတဲ့ကဖြစ်လာတာနှစ်တိုင်းဒီနေ့ဒီချိန်ထိပဲဗျာနောက်ဒါပဲနှစ်လဲဖြစ်အောင်ပါပဲဆိုတော့အင်္ဂလန်ဒိုင်လူကြီးတွေရဲ့ဘယ်လိုပြောမလဲဒီဟိုအဆင့်တစ်ခုတော့မရောက်သေးဘူးဗျာဒီလား international ဒိုင် referee တွေနဲ့ရှင်လို့ရှိရင်အင်္ဂလန်ဒိုင်တွေကဘာမှမဟုတ်ဘူးဗျာဒီလေတော်တော်နှိပ်ကြတဲ့အဆင့်မှာရှိနေတယ်ဗျာဆိုတော့ဟိုဘယ်လိုလဲစိတ်တက်တွေကလည်းဟိုသူတို့ပေးခြင်းတဲ့ပွဲဆိုပေးတယ်မပေးခြင်းတဲ့ပွဲဆိုမပေးဘူးဗျာအဲ့လိုမျိုးအခြေအနေတစ်ခုဖြစ်နေတာကျွန်တော်ဟိုဒီကောင်လေးရဲ့စိတ်ခံစားချက်ကိုလိုက်ပြီးတော့ဒီကောင်လေးကပေးနေကြတာဗျာအဲ့လိုမျိုးဖြစ်နေတာပေါ့ဘယ်လိုကထားလိုက်ပါဥပမာပြောမယ်ဆိုလို့ရှိရင်ဒီနီးပြတယောက်ကဗျာဒီပွဲကို तू ကနီးပြလာလုပ်မယ်ဒါပေမဲ့ तू ကအဲ့မှာတခုခုပြဿနာဖြစ်လာတယ်ဗျာ तू မိမနဲ့တခုခုရောရန်ဖြစ်လာတယ်ဆိုလို့ရှိရင်ဒီပွဲမှာ तू ပေးချင်ပေးမယ် तू မပေးချင်မပေး तू စိတ်အစဉ်ပြေပေးမယ်စိတ်အစဉ်မပြေမပေးဘူးဆိုတဲ့သဘောမျိုးဖြစ်နေတာဗျာပြောချင်တာဆိုတော့ဟိုအင်္ဂလန်ဘောလုံးဘယ်လိုအင်္ဂလန်ဘောလုံးကိုနော်ဒီအင်္ဂလန်ဘောလုံးလောကကိုဖျက်ဆီးနေတာကကစားသမားတွေမဟုတ်ဘူးနီးပြတွေလည်းမဟုတ်ဘူးအသင်းပိုင်ရှင်တွေလည်းမဟုတ်ဘူးဘာလဲဆိုတော့အင်္ဂလန်ဘောလုံးအဖွဲ့ချုပ်ကဖျက်ဆီးနေတာ
ကျွန်တော်ပြောတာရှင်းရှင်းလေးဗျာအင်္ဂလန်ဘောလုံးဖွဲ့ချုပ်ကဒီလိုတွေတောက်လျှောက်လုပ်တယ်သူတို့တောက်လျှောက်လုပ်တော့သူတို့နီးပြတွေကိုသူတို့ကဒါဒီလိုရူးတိုင်းပဲတွားပါမင်းတို့စိတ်ခံစားချက်အတိုင်းပြောပါလုပ်ပါဒီလိုမျိုးတွေပဲသူတို့ကပြောနေရဆိုတော့အင်္ဂလန်ဘောလုံးလောကကကြာလာလို့ရှိရင်ပြက်ဖို့ပဲရှိတော့တယ်ဗျာတကယ်ပြောတာဆိုတော့ကျွန်တော်ပြောချင်တာဒီလောက်ပါပဲကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့